အားလုံးပဲမင်္ဂလာပါဒီနေ့မဝေရေခဲတစ်တာကိုစနစ်တကျနဲ့ထားသို့နိုင်တဲ့နီလန်း၅မျိုးပြပြမယ်နော်ပထမဆုံးတစ်ချက်ကဈေးမဝယ်ခင်မှာရေခဲတစ်တာကိုတန်ရှင်းလုပ်ပါဘာကြောင့်လဲဆိုတော့ဒီလိုတန်ရှင်းလုပ်တဲ့အခါကျတော့မှဒီမကောင်းတော့တဲ့အစားအသောက်တို့ဒီ expire ဖြစ်သွားတဲ့အစားအသောက်တွေကိုကိုကဖယ်ရှင်းပေးနိုင်မယ်ကိုမှရှိနေသေးတဲ့ဒီအစားအသောက်တွေကိုအရင်ဆုံးစစ်ဆေးပြီးတော့ကိုယ့်ရဲ့ရေခဲတစ်တာမှာရှိနေတဲ့နေရာပေါ်မှာမူတည်ပြီးတော့လိုအပ်တဲ့ပစ္စည်းတွေကိုဝယ်ပါနောက်တစ်ခုကဒီကို့မှာကြံနေတဲ့ဟင်းတို့เนาะဒီအသီးနှံတို့ဒီအစားအစာတွေကိုအရင်ဆုံးစားပြီးပါ tip number 2ဒီနံပါတ်1အချက်ကတော့ကိုအမြဲတမ်းစားသုံးတဲ့အစားအသောက်တွေအတွက်ကိုနေရာပုံသိနေရာသတ်မှတ်ထားပြီးမှာပေါ့နော်ဥပမာမဝေတို့အိမ်မှာဆိုလို့ရှိရင်ဒီ coffee cream တို့နွားတို့အမြဲရှိတယ် juice ယောက်ျားတောက်တဲ့သူ juice နဲ့ကလေးတောက်တဲ့ juice တွေကဒါအမြဲတမ်းကိုရှိတယ်ပေါ့နော်နောက်ပြီးတော့ဒီကြက်ဥတို့ပေါင်မုတ်တို့ဆိုတာဒါအိမ်မှာအမြဲရှိတဲ့ဟာဆိုတော့သူ့အတွက်ပုံတင်နေတာဒီမှာဆိုလို့ရှိရင်ဒီအကက်မှာဒါဆိုလို့ရှိရင်ဒါပဲထားတယ်အခြားပစ္စည်းတွေဒီထဲမှာမထားဘူးပေါ့နော် tip number 3ကတော့အမျိုးအစားတူတဲ့အရာတွေကိုအုပ်စုခွဲပြီးတော့ထားတဲ့နည်းလမ်းပေါ့နော်ဥပမာဆိုလို့ရှိရင်မုတ်ဝေရဒီ border မှာ drinks တွေထားရတယ်ဒီတစ်ချက်မှာဆိုလို့ရှိရင်left over ဆိုတာကဒါ hint ဂျန်တို့အလွယ်တကူအစင်သစ်စားတော့နိုင်တဲ့အစားအသောက်တွေတို့ဒီပြတ်မှာထားတယ်နောက်တစ်ခုကမဝေရှိမှာလေး sauce တွေအများများတယ်အဲ့တော့က western sauce နဲ့ asian sauce ဆိုပြီးတော့နှစ်ကန်ခွဲပြီးတော့ထားတော့ဗောနော်နောက်ပြီးတော့ဒီမှာဆိုလို့ရှိရင်က deli ဆိုတာကဒီ cheese တို့salami sausage ဒီ sandwich meat တို့ဗောနော်ကိုကထားတယ်အကန့်ဒီကက်မှာဆိုလို့ရှိရင်ဒါ produce ဆိုတာ vegetable တွေထားတယ်အဲ့လိုမျိုးထားတဲ့အခါကျတော့ကိုကအလွယ်တကူမြင်ရတယ်ရှားရတာလည်းလွယ်တယ်အလွယ်တကူလည်းမြင်ရတဲ့အခါကျတော့ကိုမှရှိပြီးသားအရာတွေကိုကိုထပ်ပြီးမဝယ်ဖြစ်တော့ဘူးပေါ့ဖြစ်ပါထားပါ underneath tip number 4ကတော့ဟင်းသီးဟင်းရွက်တွေကိုဝယ်လာပြီးပြီဆိုလို့ရှိရင်အင်ဂျင်သုံးတန်ရှင်းလုပ်အချောက်ခံပြီးပြီဆိုလို့ရှိရင်ဒီလို paper towel ဒါမှမဟုတ်လို့ရှိရင်လည်းဒီ cotton အပွေ့ပပလေးတွေနဲ့ဒီလိုမျိုးထုတ်ပြီးတော့ဒီလို ziploc bag လေးတွေမှာထည့်ပြီးတော့တင်စီတဲ့နီလန်ပေါ့နော်အဲ့ဒီရဲ့အကျိုးကျေးဇူးတွေကဒီ၄မျိုးလောက်ရှိတယ်ပထမအဆုံးတစ်ချက်ကတော့ကြာရှည်လဲတော့ခံတယ်နံပါတ်2ချက်ကဒီချက်ပြုတ်ခန်းဒီပြင်ဆင်ရတဲ့အချိန်ကုန်လဲတက်တာတယ်နံပါတ်3ချက်ကစေးကြောရတဲ့အလုပ်တက်တာတော့ပေါ့နော်ဘာလို့ဆိုတော့ဟင်းတစ်ခါဒီရာတွေအသီးရွက်ကိုပြင်ဆင်တဲ့အခါကြလို့ရှင်သူဓာတ်လိုမယ်စင်နေတော့လိုမယ်စေးကြောတဲ့ခါမှာစလုံးတွေလိုမယ်ပြီးလို့ရှင်ရေးစစ်စကားတွေကိုကစေးကြောရမယ်တိုင်းစီရမယ်အဲ့ဒီအတွက်ကိုလည်းကိုကတက်တာတော့ပေါ့နော်အချိန်ကုန်လဲတက်တာတယ်လုံးဝလည်းတက်တာတယ်နောက်ဆုံးတစ်ချက်ကတော့ဒီဟင်းသီးဟင်းရွက်တွေကလေဒီမချက်ခင်မှာပေါ့နော်ဒီ broccoli တို့ဒီ bok choy တို့ဆိုတာလေ6နေမှကိုကအရင်ရေမများမှရေမထွက်လာမှာပေါ့နော်ချက်တဲ့အခါကျလို့ရှင်လည်းပို့ပြီးတော့6နေလို့ရှင်ပို့ပြီးတော့ကောင်းတယ်အဓိကကလေအဲ့ဒီဟို salad ဆိုလို့မျိုးလို့ရှင် romaine lettuce ဆိုလို့ရှင်အခုချက်ချင်းစေးပြီးတော့အခုချက်ချင်းစားမယ်ဆိုလို့ရှင်ရေတွေကရေရှိနေတဲ့ခါကျတော့ပျော့စီစီဖြစ်သွားတာပေါ့နော်အဲ့တော့ lettuce ဆိုလို့ရှင်6နေလို့ရှင်ပို့ပြီးတော့စားတာပို့ပြီးတော့ကောင်းတယ်ပေါ့နော်
tip number 5 tip number 5ကတော့ဒီအသားစိမ်းတွေကိုဒီအောက်ဆုံး and ဆွဲထဲမှာထားတဲ့နည်းလမ်းပေါ့နော်ထားတဲ့ခါကြောက်လို့ရှိရင်အောက်မှာတစ်ခုခုခံပြီးတော့ထားမဝေဆိုလို့ရှိရင်ဒီမှာ tray တစ်ခုထားတယ်ဘာဖြစ်လို့ဆိုတော့ဒါကမဝေကဒီနေ့နဲ့မနေ့ဖြစ်နေချက်မဲ့ဟင်းနေဆိုလို့ရှိရင်ဒီညတဲ့ကနေပြီးတော့ဒီညတဲ့ကဒီ fridge ကိုပြောင်းပြီးထည့်ထားတာပေါ့နော်အဲ့ဒီခါကျတော့အရေးပျော်သွားတဲ့ခါကျလို့ရှိရင်အောက်မှာအရေးတွေပါထွက်တတ်တယ်လေသူကတိုးရည်လိုပါတော့ထွက်တဲ့ခါကျလို့ရှိရင်ဒီလိုမျိုး tray ခံထားတဲ့ခါကျတော့ဒီတန်ရှင်းလောက်ရလဲလွယ်တယ်နောက်အကျေးဇူးတစ်ခုကဒီလိုမျိုးအသားငါးတွေအသားစိမ့်တွေကိုအခြားပေါ့နော်ဒီလိုမျိုးဟင်းသီးဟင်းရွက်တွေနဲ့အခြားအစားတောက်တွေပေါ့နော်ကိုကအတူတူမထားဘူးဘာဖြစ်လို့ဆိုတော့သူအသားစိမ့်ဆိုတော့သူ့ရဲ့ဒီပုံမွားတွေပါတယ်ရှိတဲ့ခါကြလို့ရှိရင်အခြားပစ္စည်းတွေကိုမကူးဆက်တော့ဘူးပေါ့နော်မမရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုလို့ရှိရင် subscribe လုပ်ထားပေးကြပါနော်အဲ့တော့မှနောက်တင်တဲ့ဗီဒီယိုလေးတွေကို miss ဖြစ်သွားအောင်လို့ပေါ့နော်အဲ့တော့ဒီနေ့တင်ပေးတဲ့ဗီဒီယိုလေးကိုကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ် see you next time bye bye